到你啊。嗯。嗯。好、哦、啊。出去去。在那里也是。嗯စားစားလေးစားမယ်မြပကံမှာမြမထမင်းဟင်းနေပေါ့နော်ဒီကအဲ့ဒါလေးတွေစားမယ်ဆိုတော့အာဒီပကံခီးမှာကျွန်တော်ဘာလေးစားပြမလဲဆိုတာကိုရှလုတ်ဘာမီဖူဘလော့ကနေတခြားစောင့်မျှော်ကြည့်ကြည့်ပါနော်ဒီသူဒီမှာရေဘယ်ဘက်ကစနေလဲခွဲပြီးရမခွဲပြီးဟာတဲ့စာပါဘူးရောင်းလာတာဗျာရလေးရလေးတာခွဲဝုန်းဝုန်းမဲ့ဒါလေးတော့လေးတာဘာဘောလေးပဲခွဲလဲဗျာဟုတ်ခါတန်းတော့တန်းတော့တန်းတော့ကြီးရတန်းတော့ကြီးဆိုတော့ဘိုးလေးရတော့ကောင်းပါမယ်တန်းတော့အဲတန်းတော့ကြီးတော့မတုံးတော့ဘေးတွေဒါအကြီးလို့ဟုတ်တာတပ်ပုံလေးပါရ嗯嗯哦土爷爷在那里也是我土爷爷嗯好别让地了我把地了啊抽烟呀烟我们那里了你要离得什么哎妈要你呀好听了嗯好不了不好吧不好的我没你吧烟不给太辣了我就要一直一直拉的把抽烟了啊，也买，要去。你们这有点远吧？是。好吧。打扰你了。Yeah.